အငိမ့်စားများကိုအလုတ်ပြန်လဲခံထားရေးအသက်သွေးမြင့်ခြင်းအစီအစဉ်စင်ကာပူနိုင်ငံသားအများစုထောက်ခံဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စင်ကာပူနိုင်ငံသားအများစုကအလုပ်ပြန်လည်ခံထားရတဲ့အသက်အရွယ်သုံးမြင့်ခြင်းအပေါ်ထောက်ခံနေချကပင်စင်ယူရမယ့်အရွယ်မှာအလုံးလုံးကိုင်းလှုပ်ရှားခြင်းနေချပြီးလုပ်ငန်းခွင်မှာလုံသားအင်အားနှဲပါတဲ့ပြဿနာကိုကူညီဖြေရှင်းလိုကြပါတယ်စင်ကာပူဟာလည်းအခြားအာရှနိုင်ငံတွေလိုပဲတက်ကြီးရွယ်ဦးများပြားလာတဲ့ပြဿနာကြုံတွေ့နေရပါတယ်2030အရောက်မှာစင်ကာပူနိုင်ငံသား၄ယောက်လင်းတပ်ဦးနှုံးကအသက်65နှစ်နဲ့အထက်ဖြစ်လာနိုင်မယ်လို့အစိုးရကခန့်မှန်းထားပါတယ်။ဂျမန်နှစ်ကသားနဲ့ပတ်သက်ပြီးစစ်တမ်းကောက်ယူရမှာနိုင်ငံလုံးပင်စင်ယူရမယ့်အသက်အရွယ်မြင့်တင်ရေးကိုအများပြားထောက်ခံခဲ့ချပြီးအသက်50နဲ့အထက်လူကြီးတွေရဲ့88ရာခိုင်နှုန်းကထောက်ခံချပါတယ်။အချို့ကထိုအသက်ရွယ်မှာအနာယူတာထက်စာရင်အလုံးဆက်လုံနေခြင်းကငယ်ရွယ်နှုပြိုတလို့ခံစားရစေတဲ့အတွက်ထောက်ခံချတာဖြစ်ပါရယ်လွန်ခဲ့တဲ့9နှစ်ကအလုံးကနေအနာယူခဲ့တဲ့ IT Operation Manager Nancy Ho ကအချိန်ကိုဘလို့ကုန်လွယ်ရမလဲဆိုတာတေချာမသိရှိသေးပါဘူးပြန်လဲရွေးချယ်ခွင့်ရပါကဒီထက်ကြာကြာအလုံးလုံးချင်းသေးချောင်ပြောပါရယ်မရှလာထုံးကအာနာပိုင်တွေဟာ2026အရောက်မှာအလုတ်ပြန်လဲခန့်အပ်ရေးအသက်ရွယ်ကို69နှစ်အထိပင်စင်ယူနိုက်မဲ့အသက်ရွယ်ကို64နှစ်အထိတိုးမြင့်ဖို့အစီအစဉ်များကြီးညာခဲ့ပါရယ်စီမင်းများပြောင်းလဲခြင်းကတက်ကြီးဝန်ထမ်းများအသက်ရွယ်ကိစ္စကြောင့်စောစီစွာအနားယူရခြင်းကနေကောက်ွယ်ပေးထားကြောင်းစင်ကာပူအလုတ်သမားဝင်ကြီးကန်စီရောင်ဖွန်းကပြောပါရယ်အလုတ်ရှင်တွေကလည်းအလုတ်ပြန်လဲခန့်အပ်ရေးအသက်ကန့်သက်ချက်မရောက်သေးတဲ့အလုတ်သမားများကိုပြန်လဲအခွင့်အရေးပေးဖို့လိုအပ်ပါရယ်။ဒါဟာစီးပွားရေးလုပ်ငန်းတွေအပေါ်တက်ရောက်မှုကိုလျှော့ချနိုင်သလိုမူဝါဒများပြုပြင်ဖို့အချိန်ရမှာဖြစ်ကြောင်းအလုတ်လုံးချင်သေးတဲ့သူတွေအတွက်လည်းအဆင်ပြေကြောင်းအငိမ့်စားစီမံရေးပညာရှင်ပက်ထရစ်ချန်ကပြောပါရယ်။စောစီစွာငိမ့်စားယူခြင်းနဲ့သူတွေအတွက်လည်းတက်ရောက်မှာမဟုတ်ပေမဲ့စင်ကာပူအခက်ခဲအရာဘာမှမလုပ်ဘဲနေလို့မဖြစ်ပြန်ပါဘူးအခုအချိန်မှမလုပ်ရင်လူမှုနေထိုင်ရေးစရိတ်မြင့်လာမှာဖြစ်ကြောင်းလိုအပ်ထုံးမှထားလုပ်ထားတဲ့ယခုထဲကပြင်ဆင်ထားတဲ့အကြောင်းပြောပြသွားပါတယ်လို့သိရပါတယ်ရှင်